အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် BC Computer Online Training ရပြီးကျေးဇူးပါတယ်။ဒီကမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော် laptop computer တစ်လုံးကိုစနစ်တကျဘယ်လိုအသုံးပြုမလဲပေါ့နော် laptop computer ကိုစနစ်တကျအသုံးပြုနေတဲ့ပတ်သက်ပြီးမျှဝေပေးသွားမှာဖြစ်ပါတယ်။ Okay ဒီသင်ခန်းစာကတော့ကျွန်တော်ဒါဒုတိယပိုင်းသင်ခန်းစာကိုမျှဝေပေးသွားမှာဖြစ်ပါတယ်။ Okay အားဖြင့်ကျွန်တော်ဒီဗီဒီယိုလေးမစခင်လေးမှာကျွန်တော် YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျာ။ကျွန်တော်ဒီနိုင်ဗီဒီယိုသစ်တွေကိုကြည့်ချင်တယ်ဆိုရင်တော့ဘေးကချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာ။ Okay အားဖြင့်ကျွန်တော်ဒီဗီဒီယိုလေးစလိုက်အောင်ပါ။ Okay အဲ့တော့ကျွန်တော်တို့ရှေ့ပိုင်းပထမပိုင်းမှာကြာတော့ဒီ laptop ရဲ့ကျွန်တော်တို့ cleaning ဒီပြီးသွားခဲ့ပြီပေါ့နော် laptop တန်ရှင်းဒီပြီးသွားပြီ။ဒီတစ်ခါမှာတော့ကျွန်တော်တို့အပိုင်းနှစ်ဒုတိယပိုင်းမှာကြာတော့ကျွန်တော်ဘယ်ကပြန်စမလဲဆိုရင် laptop ရဲ့ကျွန်တော်တို့ဒီနေရာမှာဆိုရင် shortcut icon တွေချောင်းပေါ့နော် shortcut icon တွေကိုကျွန်တော်တို့ကlaptop ပေါ်မှာကျွန်တော်တို့ဘယ်လောက်ထိထားသလဲဒီ monitor ပေါ့နော် desktop monitor ပြင်မှာကျွန်တော်တို့ဒီ lash icon shortcut လေးတွေကိုများများဆဆထားတင်လားမထားတင်လားဆိုတာနဲ့ပတ်သက်ပြီး width ကျွန်တော်တို့ကကြံပေးသွားမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဒီပေါ်မှာ shortcut တွေအများကြီးမထားဖို့လိုတယ်။အထူးသဖြင့်ကျွန်တော်တို့က shortcut icon တွေထားတယ်ဆိုတော့ file တွေ folder တွေပေါ့နော်။အဲ့ဒါတွေကိုကျွန်တော်တို့ဒီပေါ်မှာအများကြီးမထားသင့်ဘူး။အဲ့တော့ကျွန်တော်တို့ဒီမှာ desktop ပြင်ကိုသွားပြီးတော့ကြည့်လိုက်ရအောင်။ Okay အဲ့တော့ကျွန်တော်တို့ကဒီမှာဒါ shortcut icon လေးတွေဒီပေါ်မှာတင်ထားတော့ပေါ့နော်။အဲ့တော့ shortcut icon တွေကိုကျွန်တော်တို့ကတင်တယ်ဆိုတဲ့နေရာမှာလည်းပဲ software တွေလည်းကျွန်တော်တို့အများကြီးထည့်ပြီးတော့မသုံးမိဖို့လိုတယ်နော်။ကျွန်တော်တို့က computer ထဲမှာ software တွေကိုအများကြီးတော့ဒါတွေကကြတော့ကျွန်တော်တို့ကလိုအပ်တဲ့ဟာကိုပဲထည့်သွင်းထားတယ်။ထည့်သွင်းထားတယ်ဆိုတဲ့နေရာမှာကျွန်တော်ကဒီနေရာမှာ Excel Microsoft Word ကိုသုံးထားတယ်။ Excel Word ဒီ Office software တွေပေါ့နော် Office software တွေကိုကျွန်တော်တို့သုံးတယ်ဒါကြတော့ကျွန်တော်က condition လောလောဆယ်ဆယ်မှာကျွန်တော် record လုပ်တာပေါ့နော်။ record လုပ်တဲ့ software ဆိုလောလောဆယ်ဆယ်မှာကျွန်တော်က2ခုရှိတယ်။နောက်ဒါကတော့ကျွန်တော်က Photoshop software တစ်ခုတည်းသုံးတာနော်။အဲ့တော့ဒီနေရာမှာလည်းပဲကျွန်တော်တို့ကကိုလိုအပ်တဲ့ဟာလေးပေါ့နော် Photoshop ဆိုလည်း Photoshop ဒါမှမဟုတ် Illustrator ပေါ့နော်ကိုသုံးတဲ့ဟာလေးတွေလောက်ပဲကျွန်တော်တို့ထည့်တင်တယ်ဒါကြတော့ကျွန်တော် video editing software တွေပေါ့နော်တော့အဲ့လောက်လေးပဲဒါလိုအပ်သလောက်လေးကိုယ့်အတွက်ကွန်ပျူတာထဲမှာလိုအပ်တဲ့အနေအထားလောက်ကိုပဲသုံးရမယ်မလိုအပ်ဘဲနဲ့ကျွန်တော်တို့ software တွေအများကြီးမသုံးတဲ့ software ပေါ့နော်ကိုယ့်အတွက်အသုံးမလိုတဲ့ဟာတွေကိုမထည့်ထားဖို့လိုတယ်အဲ့တော့ software တွေကိုကျွန်တော်တို့ကမထည့်ထားဖို့လိုတယ်ဆိုတဲ့နေရာမှာကိုယ်တိုင်ကသိလို့ထည့်ထားတာမျိုးလည်းဖြစ်ချင်းဖြစ်မဲ့ဒါမှမဟုတ်ရင်ကိုယ်တိုင်ကတော့မသိဘူးပေါ့နော်laptop ဆိုင်တွေပါဒီ service ကပြီးတော့ကျွန်တော်တို့ကထည့်ပေးလိုက်တာရှိတယ်။ service ကတော့ customer ရဲ့လိုအပ်ချက်ရမလိုအပ်သည်သူကမသိဘူးပေါ့နော်မသိဘူးဆိုတာကလိုအပ်တာလေးဖြစ်ဖြစ်မဲ့မလိုအပ်ဘဲနဲ့ customer အသုံးတက်ချင်မှလည်းသုံးတက်မယ်ဒါပေမဲ့သူကတော့တာဝန်ရှိတဲ့အတိုင်းဒါလေးတွေကအသုံးတက်တယ်လို့ထင်လို့ရှိရင်ထည့်ပေးလိုက်တာပေါ့နော် service သမားကိုစော်ကားတာတော့မဟုတ်ပါဘူး။အဲ့တော့ကျွန်တော်တို့အဲ့လိုမျိုးထည့်ပေးလိုက်တဲ့အခါကျရင်ကိုယ့်အတွက်ဒါကအသုံးမလိုဘူးလို့ယူဆရတယ်ဆိုလို့ရှိရင်ကျွန်တော်ပြန်ပြီးတော့ဒီပေါ်မှာလည်းမထားနဲ့အထက်ထဲမှာလည်းကျွန်တော်တို့မထားနဲ့ပြန်ပြီးတော့ဖျက်ချပလိုက်ပေါ့နော်။အဲ့တော့ဒီ software တွေကို uninstall ဘယ်လိုပြန်လုပ်မလဲအဲ့ဒါနဲ့ကျသက်ပြီးကျွန်တော်နည်းနည်းလေးမျှဝေပေးသွားမှာဖြစ်ပါတယ်နော်။အဲ့တော့ကျွန်တော်ဒီနေရာမှာသွားလိုက်တာ Windows 11ကသွားလိုက်တာနော် Windows 7ဆိုလည်းကျွန်တော်ဒီဘက်ကသွားလိုက်လို့ရှိရင်ရတယ်အဲ့ဒီဘေးမှာကျွန်တော်တို့က control panel ဆိုပြီးရိုက်ရှာလိုက်ရင်ရတယ်နော်အဲ့တော့ကျွန်တော်ဒီနေရာမှာ Windows 11ဆိုဒီအလဲကနှိပ်လိုက်ဒီမှာနှိပ်လိုက်လို့ရှိရင်ကျွန်တော်ဒီပေါ်မှာ search box ရှိလိုက်မယ်နော်အဲ့ဒီကနေပြီးတော့ရှာလိုက်လေရတယ်ကျွန်တော်တော့ဒီမှာယူထားပြီးသားမလို့ control panel ကိုဒီထဲမှာထည့်ထားတယ်နော်ဒီမှာသွားနှိပ်လိုက်ထည့်လိုက်ပြီးတဲ့အခါကျကျွန်တော်ဒီနေရာမှာရှာကြည့်လိုက် program and feature ဆိုတာထည့်လိုက်မယ်နော်အဲ့ဒီနေရာမှာတစ်ချက်နှိပ်လိုက်ပါအဲ့တဲ့အခါကျကျွန်တော်ဒီကွန်ပျူတာထဲမှာထည့်ထားတဲ့ software တွေဒါအကုန်လုံးကိုကျွန်တော်မြင်တွေ့ရလိမ့်မယ်ကျွန်တော်ကွန်ပျူတာထဲမှာဘာတွေထည့်ထားလဲပေါ့နော်ဒါဆိုရင်တော့ကျွန်တော်က Adobe Acrobat 11ကိုထည့်ထားတယ်ဒါ Photoshop 2020ပေါ့နော်ဒါလေးပဲထည့်ထားတယ်နောက်ဒီကတော့ Power Mirror တို့ဘာလို့တော့ကျွန်တော်ကဒါဖုန်းနဲ့ကွန်ပျူတာနဲ့ချိန်သုံးတဲ့ဟာလေးနော်နောက်ဒီမှာ condition ရှိမယ်ခုနပြောတဲ့ကျွန်တော် recording software တွေဒါတွေကတော့ကျွန်တော်တို့သချင်းဖွင့်တာတောင်းတာတို့ဘာလို့ပေါ့နော်နောက်ဒါဆိုကျွန်တော်က browser တွေရှိမယ်ဒါ office ရှိမယ်ပေါ့ဗျာနော်နောက်ဒီအောက်ကဆိုရင်ကျွန်တော်တို့ဒါဆိုရင်ကျွန်တော်တို့ဒီ graphic နဲ့ပတ်သက်တာပေါ့နော် graphic driver လေးတွေကျွန်တော်တို့ရှိလိုက်မယ်နောက်ဒီအားဆိုရင်ကျွန်တော်တို့ Viber တို့ဘာလို့ပေါ့ဒီလောက်လေးပဲဒါလေးပဲကျွန်တော်ရှိတယ်အများကြီးမရှိဘူးနော်အဲ့တော့ကျွန်တော်ဒီနေရာမှာမလိုအပ်တဲ့ software တွေကိုကွန်ပျူတာထဲမှာကိုယ်အတွက်အသုံးမသိဘူးဆိုရင်ကျွန်တော် uninstall ပြန်ချခြင်းတဲ့ software ပေါ့ဥပမာကျွန်တော်ကဒီနေရာမှာ complete ရအောင်ချခြင်းတဲ့ဆိုရင်ဒီမှာတစ်ချက်နှိပ်လိုက်မယ်ပြီးရင်ကျွန်တော်ဒီနေရာမှာ uninstall change ဆိုတာကိုနှိပ်လိုက်နော်အဲ့ဒီ uninstall ဆိုတာကိုနှိပ်လိုက်ပြီး install လုပ်ချလိုက်ပါဆိုရင်ကျွန်တော်ကဒီ cell မှာရှိတဲ့ software ကပြတ်ကျသွားမှာဖြစ်ပါတယ်နော်ကျွန်တော်ကတော့ဒါမချပြတော့အဲ့ဒီတိုင်းကျွန်တော်တို့ပြန်ပြီးတော့မလိုအပ်တဲ့ software တွေကို uninstall ပြန်လုပ်ချလို့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီပေါ်မှာ shortcut icon တွေ shortcut icon တွေကတော့ကျွန်တော်မလိုအပ်ဘူး shortcut icon ဟုတ်လားမဟုတ်လားဆိုတော့ကျွန်တော်ဘယ်လိုကြည့်လို့ရလဲဆိုတာတစ်ချက်တော့ကြည့်ရအောင်နော်အဲ့တော့ shortcut icon ဟုတ်မဟုတ်ဆိုတာကျွန်တော်ဥပမာထားပါတော့ Excel ကိုပဲပြလိုက်မယ်နော် Excel software ပေါ်မှာကျွန်တော် right click ထောက်လိုက် right click ထောက်လိုက်ပြီးသွားတဲ့အခါကျရင်ကျွန်တော်ဒီနေရာမှာ property ဆိုတာရှိတယ်နော်Windows 10တို့ဘာလို့သုံးလဲဆိုတော့ဒီနေရာမှာ show more အောင်ရှင်းရပြီးတော့ကျွန်တော်ဒီပုံစံလေးနဲ့တွေ့ရလိုက်နောက်ဒီအောက်ဆုံးမှာ property ဆိုတာရှိလိုက်အဲ property ကိုတစ်ချက်နှိပ်လိုက်
လိုက်တဲ့အခါကျရင်ကျွန်တော်ဒီနေရာမှာ shortcut ဆိုတာဖြစ်နေလိုက်မယ်နော်ဒီက shortcut နဲ့သွားပြီးတော့ပေါ်နေဆိုတာ shortcut ပဲဒီကောင်ကဒါလို့ကျွန်တော်ဒီဘက်က general မှာသွားကြည့်မယ်ဆိုလို့ရှိရင်လည်းကျွန်တော်ဒီနေရာမှာ shortcut link ဆိုတာဒီလိုလေးဖြစ်နေလိုက်အဲဆိုရင်ကျွန်တော်ကဒါ shortcut ပဲဖြစ်ပါတယ်နော်ဒါလို့ကျွန်တော်တို့က exe တို့ပါလို့စသဖြင့်အဲ့လိုလေးပေါ်ရင် .exe ပေါ့အဲ့လိုလို့ဆိုရင်ဒါကြတော့ကျွန်တော်တို့ကshortcut မဟုတ်တော့သူကကြတော့ file ဟိုပါပေါ့နော် software ဖြစ်နေပြီ install တင်လို့ရတဲ့ software ဖြစ်နေအဲ့တော့ကျွန်တော်တို့က folder တွေပါလို့ဆိုရင် folder ဆိုတဲ့နေရာမှာလည်းကျွန်တော်ဒီထဲမှာရှိတဲ့ folder မျိုးတွေပေါ့နော်ဥပမာကျွန်တော်ကဒီထဲမှာရှိတဲ့ဒီလို folder တွေဒါတွေကိုကျွန်တော်တို့က desktop ပေါ်မှာမထားမိဘူးလို့တယ်နော်ဒါ Windows D ကန်ထဲမှာကျွန်တော်တို့ကထည့်ထားတာဖြစ်ပါတယ် Windows D ကန်ထဲမှာပဲသိမ်းထားမယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီမှာသွားပြီးတော့ဒီအားဆိုရင်ကျွန်တော်တို့ဒါသင်တန်းအတွက်ဗီဒီယိုတွေဒါဆို 8.9 GB ရှိတယ်နော်တို့လည်းကျွန်တော်တို့ကကြည့်လို့ရတယ်ဒီတိုင်းမကြည့်ချင်ဘူးဆိုလည်း right click ထောက်ပြီးတော့ဒီ property ကသွားကြည့်လိုက်တာပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့က 8.9 GB 8.91 GB တိအောင်ရှိတယ်နော်ဒါတွေကကျွန်တော်တို့သင်တန်းအတွက်ကျွန်တော်သင်တန်းမှာကျွန်တော်သင်ပေးတဲ့ဗီဒီယိုဖိုင်တွေဖြစ်ပါတယ်နော် Excel ဖိုင်တွေလည်းကျွန်တော်တို့အများကြီးရှိတယ် Excel ဆိုတာ Advanced Excel ဆို Advanced Excel နဲ့ပတ်သက်တာတော့ဆိုတော့100လောက်ရှိတယ်ပေါ့ဗျာနော်ဒါဒီဘက် basic မှာလည်း basic နဲ့ပတ်သက်တဲ့ဟာပေါ့တစ်ခုချင်းစီကိုကျွန်တော်တို့က ဖိုင်တွေလောလောဆယ်မှာတော့ 8.9 လောက်8GB ကျော်လောက်ထိရှိတယ်အဲ့လိုဖိုင်မျိုးတွေကိုကျွန်တော်ဒီပေါ်မှာ desktop ပေါ်မှာမထားမိဘူးလို့တယ်နော်အများကြီးသွားပြီးတော့ထားလိုက်လို့ရှိရင်ကျွန်တော်တို့ computer လေးလံစီမှာဖြစ်ပါတယ်လောက်ဆောင်ချက်တွေမကောင်းတော့ပေါ့ဗျာနော် Okay နောက်တစ်ခုကကြတော့ကျွန်တော်တို့ဗာလဲဆိုတော့ stroke ဖြစ်ပါတယ်နော် stroke ကတော့ကျွန်တော်ဝင်မပြတော့ခုနလည်းကြည်ထားပြီးသွားရင်နော်သူကကြတော့ကျွန်တော်ဘယ်လိုလုပ်တယ်လဲလို့ဆိုလို့ရှိရင်ဒီမှာ stroke ကကြတော့ကျွန်တော် K 900ပေါ့နော် 512D ရှိတယ်အဲ့ဒါကိုကျွန်တော်ကဒီမှာနှစ်ပိုင်းပိုင်းထားတယ်ဒါကြတော့ Windows C ကန်ဒီဘက်ကကြတော့ကျွန်တော်တို့ T ကန်နေပါနော်အဲ့ဒီထဲမှာကျွန်တော်တို့ကfile တွေကိုသိမ်းတဲ့အခါမှာဒီဘက် local D ထဲမှာပဲသိမ်းဖို့လိုတယ် C ကန်ထဲမှာမသိမ်းမိဖို့အရေးကြီးတယ်ပေါ့နော်ဒီထဲမှာသွားပြီးတော့သိမ်းတဲ့အခါကျကျွန်တော်တို့ကတကယ်လို့မှားပြီးတော့ဖြတ်တာမျိုးတွေပါလိရှိတတ်တယ်မလိုအပ်တဲ့ file တွေပေါ့နော် Windows စီကနေမှသွားထားလိုက်ပြီးတော့ကျွန်တော်တို့ကမလိုအပ်လို့အဲ့ဒီ file ကိုဖြတ်လိုက်တဲ့အခါမှာကိုဖြတ်လိုက်တဲ့ file ကမှန်ရင်တော့ကိစ္စမရှိဘူးမလိုအပ်မဟုတ်ဘဲနဲ့ကျွန်တော်တို့က Windows နဲ့ပတ်သက်ရာဆိုင်ရာ file ကိုသွားပြီးတော့ဖြတ်လိုက်မိတယ်ဆိုလို့ရှိရင်အဲ့ဒါကျွန်တော်တို့ပြဿနာရှိရပေါ့ဗျာနော် Windows နဲ့ပတ်သက်ပြီးတော့အဲ့ဒါတခုခုပြဿနာတက်လာနိုင်အားကြောင့်မလို့ကျွန်တော်ကဒီဘက်ကစီကန်းနဲ့မှမထားပါနဲ့ထားမယ်ဆိုလို့ချင်းကျွန်တော် local ဒီထဲမှာထားမယ်ပြီးတော့ကျွန်တော်တို့မလိုအပ်ဘဲနဲ့ file တွေဒီထဲမှာအများကြီးမသိမ်းထားဖို့လိုတယ်ပေါ့နော်ခုနကကျွန်တော်တို့ shell ဒီ desktop ပေါ်မှာfile တွေအများကြီးထားသလိုမျိုးပဲဒီထဲမှာလည်း hard disk တွေထဲမှာကျွန်တော်ဒါမှမဟုတ် SSD ပေါ့နော်ကိုယ့်ရဲ့ဒီ storage ထဲမှာအများကြီးမထားမိဖို့အရေးကြီးတယ်အများကြီးသွားထားလိုက်တဲ့အခါကျကျွန်တော်စက်ကိုလည်းသူကလေးလံစီမှာဖြစ်ပါတယ်နော်အတက်နိုင်ဆုံးမထားနဲ့ပေါ့ဖြစ်နိုင်မယ်ဆိုတော့ကျွန်တော် external hard disk တစ်ခုလောက်ဝယ်ထားမယ်ဒါမှမဟုတ် SSD တက်နိုင်တယ်ပတ်စံတက်နိုင်တယ် SSD ဝယ်သုံးပေါ့အဲ့လိုမျိုးအပြင်မှာတည်တံ့ဖိုင်ကိုထားပြီးတော့ကျွန်တော်တို့သုံးမယ်ဆိုရင်ကွန်ပျူတာကိုပေါ့ပါနဲ့အသုံးပြုလို့ရမှာဖြစ်ပါတယ်ဒီနောက်တစ်ခုကိုကျွန်တော်တို့ဆက်ပြီးတော့တွားကြည့်လိုက်အောင်တွားကြတော့ကျွန်တော်တို့ဒီကတော့ battery ဖြစ်ပါတယ်ဒီကတော့ကျွန်တော်တို့ battery ဆိုတဲ့နေရာမှာ laptop ရဲ့ battery ဖြစ်ပါတယ်နော်အဲ့တော့ laptop battery ကိုကျွန်တော်တို့ကဘယ်လိုမျိုးသုံးသင့်တယ်လဲဒါတွေကဒီနေ့အချိန်ထိကျွန်တော်လူတွေရဲ့ကြားထဲမှာအငင်းပွားမှုတွေရှိတယ်ပေါ့နော်အဲ့တော့ကျွန်တော်ရဲ့အမြင်ကိုကျွန်တော်လေးလာမိသလောက်နဲ့ကျွန်တော်ရဲ့အမြင်လေးကိုဒီနေရာမှာပြောပြမှာဖြစ်ပါတယ်နော်အခုချိန်ထိကျွန်တော်တို့ဒါ online မှာကြည့်လိုက်မယ်ဆိုရင်ဒီ laptop battery ကိုအမြင်ပွားနေတော့မယ်။ဘာလဲဆိုတော့အဓိကကျွန်တော်အာသွင်းကြိုးပြဿနာပေါ့နော်။ laptop ကိုသုံးတဲ့အခါမှာကျွန်တော်အာသွင်းကြိုးကိုထိုးပြီးတော့သုံးသင့်သလားအာသွင်းကြိုးကိုဖြုတ်သင့်သလားပေါ့နော်။ဒါတွေကလူတွေအများကြီးစိတ်ဝင်စားကြတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့က laptop ကိုအပြည့်နေလို့ရှိရင်ဖြုတ်လိုက်သင့်သလားဖုန်းတွေပါတွေကတော့ဟုတ်တယ်နော်။ဖုန်းကကြတော့ကျွန်တော်တို့ကအာသွင်းကြိုးနဲ့ထိုးပြီးတော့မသုံးအောင်ဖုန်းသုံးတဲ့အခါမှာဖုန်းကိုအာသွင်းကြိုးထိုးပြီးသုံးလိုက်လို့ရှိရင်ကျွန်တော်ရဲ့ဖုန်းရဲ့ဒီ battery life time ပေါ့နော်တက်တန်းလေးပါတိုးစေတယ်။အဲကြောင့်မလို့ကျွန်တော်ကဖုန်းကိုအာသွင်းတဲ့ဖုန်းသုံးတဲ့အခါမှာအာသွင်းကြိုးကိုထိုးပြီးတော့မသုံးရဘူး။ပြီးတော့ကျွန်တော်တို့အားကိုလည်းပဲ battery ပေါ့နော်ဒါလူအများလက်ခံထားတာတော့ကျွန်တော်20%အောက်ကိုမရောစေနဲ့ပြီးတော့ရှင်ကျွန်တော်80%ကျော်အောင်မသွင်းပါနဲ့ဆိုတဲ့အပြင်ပေါ့နော်။အဲ့ဒါကြတော့ကျွန်တော်ဖုန်းမှာတော့ဟုတ်တယ်။ဒါပေမဲ့ laptop မှာအဲ့လိုမဟုတ်ဘူးကျွန်တော် laptop မှာအဲ့လိုဖုန်းနဲ့သွားပြီးတော့တန်းညှိလို့မရဘူး။ laptop ကိုကျွန်တော်တို့စနစ်တကျ battery ကိုဘယ်လိုသုံးသင့်တယ်လဲဆိုလို့ရှိရင် laptop battery ကကျွန်တော်တို့က laptop ဖွင့်သုံးထားတဲ့အခါမျိုးမှာဘယ်လိုမျိုးပဲဖြစ်စေဘယ်လိုအခြေအနေမျိုးမှာပဲဖြစ်စေကျွန်တော်တို့ကအာသွင်းကြိုးထိုးပြီးတော့သုံးရမှာဖြစ်ပါတယ်နော်အာသွင်းကြိုးကမဖြစ်မနေကျွန်တော်တို့ထိုးထားပြီးတော့သုံးရမယ်ပြည့်ကျင်ပြည့်နေပြီလေ100%ပြည့်နေတယ်ဆိုတော့ကျွန်တော်တို့ကအာသွင်းကြိုးကိုထိုးပြီးတော့သုံးရမှာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ကအာသွင်းကြိုးမထိုးထားဘူးဆိုလို့ရှိရင်ဘယ်လိုနေမျိုးသုံးသင့်တယ်လဲနော်လုံးဝသုံးလို့မရဘူးလားအဲ့လိုမဟုတ်ဘူးနော် laptop ထဲမှာပါနေတဲ့ကျွန်တော်တို့ရဲ့ battery ကသူကကျွန်တော်တို့ emergency အတွက်ပဲဖြစ်ပါတယ်တကယ် laptop တစ်ခုလုံးကိုလုံးနိုင်ဖို့အတွက်သူကပေးထားတာမျိုးမဟုတ်ဘူးနော်အဲ့တော့ကျွန်တော်က emergency အတွက်ဆိုဘယ်လိုဟာမျိုးတွေသုံးမလဲဆိုတော့ကျွန်တော်အပြင်ကိုယူသွားလိုက်တယ်laptop ကိုအပြင်ကိုယူသွားတဲ့အခါမှာကျွန်တော်အသွင်းကြိုးမပါဘူးဒီတိုင်းပဲသုံးမယ်ဆိုလို့ရှိရင်ကျွန်တော်ပေါ့ပါ software လေးတွေပေါ့နော်ပေါ့ပါဆိုတာကျွန်တော် office software တွေ office software တွေပြတဲ့ကျွန်တော် Excel ကိုအသုံးပြုတာတွေ Microsoft ကိုသုံးမယ်ဒါမှမဟုတ်ကျွန်တော် PowerPoint နဲ့ presentation လုပ်တာလို့ပါတော့เนาะ
အဲ့လိုမျိုးလို့ဆိုလို့ရှိရင်တော့ဘာမှပြဿနာမရှိဘူးအဲ့လိုမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ကအကြီးကြီးသွားသုံးတာပေါ့နော်ဗီဒီယို editing လုပ်ချလိုက်တာတို့ဒါမှမဟုတ် Photoshop software တွေကိုဖွင့်သုံးလိုက်တာမျိုးတွေအဲ့လိုမျိုးကြီးကြီးမားမားသုံးလို့ရှိရင်ကျွန်တော်တို့ရဲ့ battery ကိုထိခိုက်ပျက်စီးစေမှာဖြစ်ပါတယ် laptop ရဲ့ battery ပေါ့နော်အားကြောင့်မလို့ကျွန်တော်တို့က laptop ကိုအသုံးပြုတဲ့အခါမှာ laptop ကိုသုံးလို့ရှိရင်မဖြစ်မနေကျွန်တော်တို့အာသွင်းကြိုးကိုထိုးပြီးသုံးရမှာဖြစ်တယ်အပြည့်စီဖြစ်စေမပြည့်စီဖြစ်စေအာသွင်းကြိုးကိုထိုးပြီးသုံးရမှာဖြစ်ပါတယ်ဒါလို့မသုံးတဲ့အခါမှာဆိုရင်ဘယ်လိုထားတင်တယ်လဲဆိုရင်တော့ဒါတော့မသုံးတဲ့အခါဆိုရင်တော့ကျွန်တော်ရဲ့အမြင်ကိုကျွန်တော်ပြောရမယ်ဆိုရင် laptop ကိုကျွန်တော်မသုံးဘူးအပြည့်နေတယ်ဆိုလို့ရှိရင်အာသွင်းကြိုးကိုဖြုတ်ထားတင်မှာဖြစ်ပါတယ်နော်အာသွင်းကြိုးကိုဖြုတ်ပြီးတော့ကျွန်တော်သုံးမယ်ဖုံးလိုမျိုးပဲကျွန်တော်အပြည့်နေတဲ့အခါမှာထိုးပြီးတော့ထားတာမျိုးမလုပ်ပါနော်အပြည့်နေတယ်ဆိုရင်ဖြုတ်ထားလိုက်အသုံးတဲ့အခါမှာတော့မဖြစ်မနေကျွန်တော်တို့ကအသွင်းကြိုးကိုထားပြီးတော့အသုံးပြုရမှာဖြစ်ပါတယ်။ဒီရတာကြတော့ကျွန်တော် laptop battery နဲ့ပတ်သက်တဲ့အကြောင်းအရာလေးပေါ့နော်။ဒီအားစင်အားလုံးပဲကျွန်တော်ကျေးဇူးတင်ပါတယ်နော်။အားလုံးပဲဗီဒီယိုဆုံးဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။ကျွန်တော် YouTube channel လေးကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပြီးဖို့တောင်းဆိုပါတယ်။ကျွန်တော်ဒီနိုင်ဗီဒီယိုသစ်တွေကိုကြည့်ချင်တဲ့ဆိုရင်တော့ဘေးကချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါအောင်ခင်ဗျာ။ကျွန်တော်ရဲ့ BC Computer Online Training မှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်39ကို88392121ခွန်တီကိုဆက်သွယ်ဆုံးဖြတ်မေးမြန်းနိုင်တယ်လို့ Viber မိတစ်ဆင့်လည်းဆက်သွယ်ဆုံးဖြတ်မေးမြန်းနိုင်ပါတယ်ခင်ဗျာ။ Facebook Page Messenger ဆက်သွယ်လို့တဲ့ဆိုရင်တော့ BC Computer Online Training ဆိုတဲ့ page မိတစ်ဆင့်ဆက်သွယ်ဆုံးဖြတ်မေးမြန်းနိုင်ပါတယ်။အားလုံးပဲကိုယ်စိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ။ Collect bye bye